2000 FM, keeping you up to date with the latest news and current affairs from around the world. Stand by for the next program, broadcasting in Burmese. ဒီတလူလေးမောင်ကိုကိုဥပန်တရားနဲ့နှင်းဤတန်လို့ပါဘလောက်ဝင်းဝင်းတေးစစ်တပုတ်ပေါ်အခြေခံရဲ့ဆရာတော်ရှင်စေကိန်းနာရဲ့သူတော်ကောင်းဆိုတာပါလေသူတော်မကိုကောင်းမယ်ဟမ်ဒါဖြင့်သူတော်ရင်ကိုဆိုးမယ်ပေါ့အနေဝင်းအဝင်းနဲ့စတယ်စတယ်မြမကစားရှင်းအောင်လွှဲပြောင်းလိုက်တာနဲ့မတူကွဲပြားချမ်းသာအတိတ်ပဲဆောင်ရင်းမှုလို့ကို စစ်နီးမြမလူတို့တို့ဘဟုပြုကစီစဉ်တင်ဆက်ထားပါကြောင်းချစ်တော်တာရှင်ပေါင်းလို့ရှင်ညီပေါင်းများစွာမတွေ့လာကြလဲနေနေမိမောင်များစွာဤကွာတော်လဲချစ်ပြနေနေပုံငယ်ကလေးဘဝကရှစ်တွင်မီရဲ့ချစ်ချာရွှေဆိုး အလိုအနေနီးကျင်ရတဲ့လူတွေရှိပါပဲဒါပေမဲ့ကံစားတဲ့အကြောင်းတရားမျိုးမျိုးကြောင့်ကိုချစ်ခင်မျိုးတွေလူကိုကြည်ညိုလေးစားတဲ့လူတွေနဲ့အနေဝေးရတဲ့အဖြစ်မျိုးလည်းရှိတတ်ပါတယ်ခေတ္တကဏအနေဝေးတာမျိုးလည်းရှိမယ်အချိန်အကြာကြီးအနေဝေးတာမျိုးလည်းရှိမယ်ဘရောမှာပြတ်မဆုံနိုင်တော့တဲ့အနေဝေးမျိုးနဲ့သာဝရအနေဝေးတာမျိုးလည်းရှိမယ်ဘလောက်ပဲအနေဝေးတွေ တရားနဲ့တရားစိတ်နေစိတ်ထားခြင်းတူမယ်ဇက်ခံတဘာဝခြင်းတူမယ်စရိုက်လက္ခဏာခြင်းတူမယ်ကျင့်ကြံနေထိုင်ပုံခြင်းတူမယ်ဆိုရင်အနေဝေးတွေမယ်အဝေးတွေမဟုတ်ပါဘူး ဆိုတာရှင်များရှင်ဒီကနေ့ဥပန်တရားရဲ့စီစဉ်တင်ဆက်မှုများကိုကျမမေစီကူအောင်ကကူညီဆောင်ရွက်သွားမှာဖြစ်ပြီးဒီနေ့ပါဝင်မဲ့အစီအစဉ်များမှာတော့သတင်းတချင်ကြော်ညာကဏ္ဍ စုစကားဖတ်သားစရာ11 news channel ပါဘင်္ဂါလီရေးစိတ်အေးစရာလားဒီမောင်ထွေးဆောင်ပါမြမပြည်တွင်မတိုင်းမှုခင်သတင်းများတောပြတဲ့မင်းသားကြီးနိုင်ရဲ့မြမအတန်းတို့ပေးပို့သောဂုဏ်ပြုစာစာရေးဆရာကြီးစင်ပေါင်းဝဲဦးအောင်ခန့်ရဲ့တရားဓမ္မနာကြရအောင်စီစဉ်တဲ့တီထွင်ဒီကုန်းဆုံးသက်ထားပါတယ်အထူးကဏ္ဍအနေနဲ့ ဒေါအောင်ဆန်းစုကြည်ရဲ့ဘဝသမိုင်းတပိုင်းတစဖြစ်တဲ့မွေးရာမာတီ1988အရေးအခင်းအထိဘဝခီးချင်းဖြတ်သန်းလာမှုများကိုတန်ခင်းယန္တနာကဒေါအောင်ဆန်းစုကြည်ပြောဟန်ဖြင့်သရုပ်ဆောင်ထားပါတယ်မြမအတန်းရဲ့တရင်တာဝန်ခံကတော့နှိမ့်မြတ်ခိုင်ရဲ့
internet website တာဝန်ခံကတော့သမောတာကိုမြင့်တန်းလို့ဖြစ်ပါတယ်ရှင်ဒီမနာတောင်ကြီးကိုမြင်တွေ့နေရတဲ့ပုဂ္ဂိုလ်တရားအနေနဲ့ကိုယ်အမိသားမှာရှိနေတယ်လို့ထင်ရတယ်လို့ပါပဲ။ဒီမနာတောင်ကြီးကိုတွန်းပြီးတော့မြင်ရပြီဆိုရင်ဘလောက်ဝေးတဲ့နေရာမှာပဲရှိရှိတောင်ကြီးကကြီးလွန်းလို့ကိုယ်အမိသားမှာရှိတယ်လို့ပဲထင်ရတယ်။အဲ့ဒီလိုပဲတန်တာပုဂ္ဂိုလ်သူတော်ကောင်းပုဂ္ဂိုလ်ဆိုရင်လည်းမြတ်စွာဘုရားရှင်နဲ့ဒီဝေးပြီမယ်အဝေးနေမဟုတ်ပါဘူး။ငါဖြတ်ရှင်ရဲ့အမိသားမှာကပ်ပြီးတော့ထိုင်နေပြီမယ်အတန္တပုဂ္ဂိုလ်သူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်ဆိုရင်တော့ငါဖျက်ရှင်နဲ့ဝေးနေတာပါပဲ။မြမမောင်သကောင်းရန်ချင်းဒီထဲပြစ်လိုက်တဲ့မြားကိုဘလောက်မျက်စိအမြင်ကောင်းတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်မမြင်တွေ့နိုင်သလိုငါဖျက်ရှင်ရဲ့ဉာဏ်ထဲမှာမမြင်တွေ့နိုင်တဲ့အတွက်သူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်ဟာငါဖျက်ရှင်နဲ့အနီးနီးပေမဲ့အနီးနီးမဟုတ်ပါဘူး။အဲ့ဒါဥပမာသခါကြလေးတွေကိုခြံထားခဲ့ပြီးတော့ဓာတ်ရိုက်နေတယ်ပြောမယ်ဆိုရင်သူတော်ကောင်းပုဂ္ဂိုလ်ဆိုရင်မြတ်စွာဘုရားရှင်နဲ့အနေဝေးပြီမယ်အဝေးနေမဟုတ်ဘူးသူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်ဆိုရင်တော့မြတ်စွာဘုရားရှင်နဲ့အနေနီးပြီမယ်အနီးနေမဟုတ်ဘူးအနေနီးတာကမှအနီးနေမဟုတ်ဘူးဆိုတော့အနေဝေးရင်တော့ပြောကြပါဦးအကြောင်းပြောလိုက်ရင်တော့ဘုရားနဲ့နီးတဲ့ပုဂ္ဂိုလ်ဒီဝိရေပုဂ္ဂိုလ်လို့ပုဂ္ဂိုလ်ကြီးတာပေါ့သူတော်ကောင်းသူတော်ကောင်းဆိုပြီးတော့ပြောနေကြတယ်တချို့ကသူတော်မှကိုကောင်းသူတော်မှကိုကောင်းနိုင်တယ်သူတော်မှကိုကောင်းတာကိုသူတော်ကောင်းလို့ပြောကြတယ်သူတော်မှကိုကောင်းတယ်ဆိုရင်သူမတော်ရင်တော့ကိုဆိုးမယ်ဆိုတဲ့အဲ့ဒီသူမတော်ရင်ကိုဆိုးမယ်ဆိုတဲ့စိတ်ကြီးရှိနေမှာတော့ဆိုးမယ်ဆိုတဲ့စိတ်ကြီးရှိနေမှာတော့သူတော်ကောင်းမဟုတ်တော့သူတော်မှကိုကောင်းတယ်သူမတော်ရင်တော့ကိုဆိုးပြလိုက်မယ်အဲ့တော့သူတော်မှကိုကောင်းတယ်ဆိုတာသူတော်ကောင်းမဟုတ်ဘူးသူတော်မတော်တော်ကိုကောင်းမှသူတော်ကောင်းဒါကတော့သူတော်ကောင်းတဲ့စကလုံးရဲ့အနန္တလေးနဲ့တိုက်ပြီးတော့ပြောကြတာပါသူတော်မတော်တော်ကိုကောင်းမှသူတော်ကောင်းသူတော်လာအောင်ကိုကောင်းသူတော်ကောင်းကိုကမတော်ဘူးသူ့ဘဝနဲ့သူရှိနေတော့မှတော့မတော်ဘူးကိုယ်နဲ့ပေါင်းလိုက်တော့မှတော်သွားကိုကောင်းလို့သူကတော်သွားအဲ့လိုသူတစ်ဖက်သားတော်လာအောင်ထိကောင်းမှကောင်းမှသူတော်ကောင်းနောက်တရားနဲ့သူတော်ကောင်းဆိုတာသူတော်ရဲ့သူကောင်းရဲ့နှစ်ပုတ်ပေါင်းထားတာပါပဲသူတော်ဆိုတာတော်သူကောင်းဆိုတာကောင်းသူတော်လဲတော်တဲ့သူကောင်းလဲကောင်းတဲ့သူကိုသူတော်ကောင်းလို့ခေါ်ပါတယ်တော်လာပေါ်ရရှိမြတ်ဆရာတော်ရှင်စီကိန္ဓာရဲ့သူတော်ကောင်းတရားမှတ်သား나ယူပြီးတဲ့နောက်တရင်တာဝန်ခံနှင်းမြခင်ရဲ့ဓမ္မတရင်ညာတပတ်အတွင်းဓမ္မတရင်အစီအစဉ်များကိုလည်းနားတော်တာဆင်းတော်မူကြပါဦးခင်ဗျာမျိုးသားပညာရေးဥပဒေအပေါ်မှာကျောင်းသားများရဲ့မကျေနပ်တဲ့ကိစ္စများမှာဤဥပဒေနဲ့အစ်စ်မြင့်ပညာရေးဥပဒေများပေါ်လာမှသာဖြစ်ရှင်းနိုင်မယ့်ကိစ္စဖြစ်ကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကနိုဘမာလ28ရက်နေ့ကပြောကြားသွားပါတယ်။6ပွင့်ဆိုင်ဖြစ်လာပါကဖွဲ့စည်းပုံပြင်ရေးကိုအဓိကထားပြီးတိုက်တွန်းမယ်လို့ဒေါအောင်ဆန်းစုကြည်ကပြောကြားတဲ့သတင်းကတော့6ပွင့်ဆိုင်တွဲဆုံရင်အမှန်တကယ်ဖြစ်လာပါကဖွဲ့စည်းပုံပြင်ဆင်ရေးကိစ္စကိုသာဦးစားပေးတိုက်တွန်းသွားမယ်ဖြစ်ကြောင်းဒေါအောင်ဆန်းစုကြည်ကနိုဘမာလ28ရက်နေ့ကနေပြည်တော်လွှတ်တော်မှသတင်းထောက်များနဲ့တွဲဆုံပွဲမှာအခုလိုပြောကြားလိုက်ခြင်းဖြစ်ပါတယ်။6ပွင့်ဆိုင်အစည်းအဝေးမှာပါဝင်မဲ့သူများကတော့1နိုင်ငံတော်သမ္မတ2တမတော်ကာကွယ်ရေးဦးစီးချုပ်3ပြည်သူ့လွှတ်တော်ဥက္ကဋ္ဌ4အမျိုးသားလွှတ်တော်ဥက္ကဋ္ဌ5ဒေါအောင်ဆန်းစုကြည်နှင့်6တိုင်ရန်သာလွှတ်တော်ကိုစလဲတဦးတို့6ပွင့်ဆိုင်တွေ့ဆုံကြမှာဖြစ်ပါတယ်6ပွင့်ဆိုင်တွေ့ဆုံပွဲတွင်436ပြင်ဆင်ရေးအတွက်စိုးရိမ်နေမှုများကိုပြေလည်အောင်ညှိမယ်လို့ဒေါအောင်ဆန်းစုကြည်ကပြောကြားသွားပါတယ်ပြင်ဆင်ဖို့အတွက်ဘာတွေကိုစိုးရိမ်
lo pe che twe ko ma pyin chin da le a di ta bo da ri phle pi di so ye mu ri pa pyaw twa aw belo lo ma le tyaw ne tyaw belo ta bo tu nyi che twe yu ma le da ri ko swe nwe twa ma lo daw san su ji ga pyo cha twa ba re pi daw su lwet daw ga a ti pyu tha daw 6 pwin sain twi song pwe ma ta yan twa lwet daw ko sa le niya ma yakhaya myo da pa di ukkata lwet daw ko sa le Dr. Emong ကို လျှက်ဝက် မဲစနစ်နဲ့ ရွေးချယ်လိုက်ပြီ ဖြစ်ကြောင်း သတင်းရရှိပါတယ်။ ၎င်း အနေနဲ့ ဆွေးနွေးပွဲတွင် ဖွဲ့စည်းပုံမှ 436 ပြင်ဆင်ရေးကို တွန်းအားပေး ပြောဆိုသွားမည် ဖြစ်ပြီး တိုင်းရင်းသားများရဲ့ အခွင့်အရေးကို ရရှိရေး အတွက် ၎င်း ကိုယ်ပိုင်ပြထမ်းခွင့်ရရှိရေးကို ၎င်း အထူးအရေးထား ဆွေးနွေးသွားမယ် လို့ Dr. Emong က ဆိုပါတယ်။ ကချင်နဲ့ရှမ်းပြည်နယ်တို့မှာခြေတူးလက်တူဓာတ်စီရင်စင်တာကို ICRC မှ 2025 နှစ်စပိုင်းမှာစတဲ့အကောင့်ထဲပေါ်မဲ့သတင်းကတော့ကချင်ပြည်နယ်နဲ့မြစ်ကြီးနားမြို့ရှမ်းပြည်နယ်ကျိုင်းတုံမြို့တို့မှာတည်ဆောက်မဲ့ခြေတူးလက်တူဓာတ်စီရင်စင်တာများမှာတစ်ခုလျှင် American Dollar တန်ခွဲစီအကုန်ကျခံပြီးလိုအပ်တဲ့ပစ္စည်းကိရိယာများအတွေ့ American Dollar 8,000ခွဲစုစုပေါင်းအကုန်ခံတည်ဆောက်ပေးသွားမယ်လို့ ပြရပါတယ်အဆိုပါစင်တာများတည်ဆောက်မှုကို 2015 January မှာစတဲ့အကောင့်ထဲပေါ်လုံဆောင်သွားမှာဖြစ်ပြီးမြန်မာနိုင်ငံမှာခြေထုလက်တူတပ်စင်ရင်ဌာနပေါင်း 9 ခုရှိနေပြီးမန္တလေးတိုင်းဒေသကြီးရှိရေနဂါဆေးုံကြီးနဲ့ကရင်ပြည်နယ်ရှိခြေထုလက်တူတပ်စင်ရင်ဌာနတို့ကို RCRC အနေနဲ့နှီးပညာနဲ့ငွေကြေးထောက်ပံ့မှုများပေးလျက်ရှိကြောင်းသိရပါတယ် လာမယ့်နှစ်၌GDI ဆယ်ချောင်းကိုတင်ထောက်ကူများဖြစ်သွင်းတင်ကြားခြင်းစနစ်စတင်ပြီး2025ဆက်ချောက်ပညာသင်နှစ်တွင်မြို့နယ်ဆယ်ခုရှိGDI ကျောင်းများကိုအသစ်တီးဆောက်ခြင်းမပြုဘဲလိုအပ်တဲ့စာသင်ခန်းအသုံးအဆောင်များဖြစ်သွင်းတင်ကြားခြင်းစနစ်ကိုအကောင့်အထည်ဖော်သွားရန်ရှိကြောင်းသိပ္ပံနှင့်နည်းပညာဝန်ကြီးဌာနမှသတင်းရရှိပါသည်။ကျောင်းအဆောက်အုံများကိုအသစ်တီးဆောက်ခြင်းထက် ကျောင်းတွင်း၌လက်တွေ့အသုံးချနိုင်သောပစ္စည်းများကိုဖြည့်သွင်းခြင်းကပုံမှန်ထိရောက်သောတရားမှုစနစ်ဖြစ်စေသည့်ကိုသတိပြုမိသောကြောင့်ရင်းခဲ့သူစတဲ့အကောင့်ထဲပေါ်ခြင်းဖြစ်ကြောင်းလာမယ့်ပညာသင်နှစ်မှာကျောင်းဆယ်ကျောင်း၌ဆက်လက်အကောင့်ထဲပေါ်ရန်ပြင်ဆင်ထားမှု၌ State Holder နှင့်ဆွေးနွေးပြောဆိုတင်ပြခြင်းများအရလက်ပတ်န်းနှင့်ကြိုက်လက်ကိုGDIအဖြစ်ဆက်လက်ဆောင်ရွက်သွားမယ်လို့လည်းသိရပါတယ
ပြည်တွင်းတွင်ဖန်ဆောင်ငန်းလုပ်ကိုင်ဝင်ရရှိသောစင်ကာပူအခြေစိုက်OCBC ဘဏ်ရဲ့မြန်မာဘဏ်ခွဲကိုလာမယ့်2023ခုနှစ်မှာဖြစ်ကြောင်းလက်ရှိအခြေအနေကိုယ်စားလှယ်ရုံးခွဲသာဖွင့်ထားတဲ့OCBC ဘဏ်ခွဲကိုမဟာဖန်ဒူလာလန်နဲ့တင်ပြလန်းတောင်းရှိ Union Financial Center မှာဖွင့်လှစ်မည်ဖြစ်ကြောင်းသိရပါတယ်မြန်မာနိုင်ငံသို့နိုင်ငံခြားဘဏ်များဝင်ရောက်ခြင်းကြောင့်နိုင်ငံခြားယင်းနှုံးနှံမှုပုံမတော်တက်လာနိုင်ကြောင်းရွှေပေါက်ကဆက်မှုဆောင်မှကုန်ထုတ်လုပ်ငန်းရှင်ဦးဝင်းစောကတုံ့တက်ပါတယ် OCBC ဘဏ်ဟာ2024ခုနှစ်အောက်တိုဘာလတရနေ့မှာမြန်မာနိုင်ငံဗဟိုဘဏ်မှနိုင်ငံခြားဘဏ်ကွယ်ဖွင့်လှစ်ခွင့်ရရှိပြီး Treasury များအရင်အနှစ်ဈေးကွက်အကြံပေးခြင်းများစသည့်ဆာဗစ်များကိုပေးမှာဖြစ်ပါတယ်ရန်ကုန်မြို့တော်မှာတောက်တုံးရေပြုံးတိမှုကိုဂျပန်ကုမ္ပဏီနဲ့ပူးပေါင်းကရှော့ချမယ်ဆိုတဲ့သတင်းကတော့ရန်ကုန်မြို့တော်အတွင်တောက်တုံးရေဖြန့်ဝေရာမှာရေအလစ်အလွင့်လျော့နေခြင်းအတွက်ဂျပန်ကုမ္ပဏီဖြစ်တဲ့ TSS Toyota Water Company เนี่ยยางกงမျိုးတော်စီပင်သာယာဂျပန်ကုမ္ပဏီပူးပေါင်းပြီးတော့ဆောင်ရွက်မှာဖြစ်ကြောင်းသိရပါတယ်အဆိုပါပူးပေါင်းဆောင်ရွက်မှုကို၅နှစ်တာစီမံကိန်းအဖြစ်လှုပ်ဆောင်မှာဖြစ်ပြီးဂျပန်ကုမ္ပဏီအနေနဲ့ရေဖြန့်ဝေရေမီးပညာများဖြန့်ဝေခြင်းအစစ်မြစ်နည်းပညာဖြင့်တောက်တုံးရေဖြန့်ဝေခြင်းများကိုပူးပေါင်းဆောင်ရွက်မှာဖြစ်ကြောင်းရေမီတာများထပ်တိုးတပ်ဆင်ခြင်း PSC ရေမီတာများကိုအစားထိုးတပ်ဆင်ခြင်းပိုက်လိုင်းအသစ်များတွေ့တန်းခြင်းရေပိုက်ပျက်စီးမှုများပြင်ဆင်ခြင်းပိုက်လိုင်းတွေ့တန်းမှုများ
အစစ်မြစ်တပ်စင်ခြင်းများပြုလုပ်မှဖြစ်ပြီးလက်ရှိရန်ကုန်မြို့တော်တွင်တောက်တုံးရေဖြောင်းဝင်မှုရဲ့60နှစ်6ရာခိုင်နှုန်းဟာနေ့စဉ်လေလွင့်ဆုံးရှုံးနေပြီးရင်းရေရာခိုင်နှုန်းထဲမှာ90ရာခိုင်နှုန်းမှာယူဆိုင်မှုများဖြစ်နေကြောင်းဒီ SS ကော်မတီတိုယိုတာဝါတာကော်မတီမှာဂျပန်နိုင်ငံတိုကျိုမြို့ရဲ့ရေပေးဝယ်မှုလုပ်ငန်းကိုလုပ်ကိုင်လျက်ရှိသောကော်မတီဖြစ်ပါတယ်။ပြည်ရင်းရှိလေသမားများလိုအပ်တဲ့ဆက်များအရေးကြဝယ်ယူရာမှာပံ့ပိုးရန်အမေရိကန်ဒေါ်လာ ตันตงเซโบโกตมะวะยะมะวินจีฐานะกะจากันอภิปั่นโบเมဖြစ်จองเซปิสีเมียวโกตองดูเลตมะเมียวเวยูนายะอิจจะสนินဖြင့်ยองจะเปจิงโกจูซูจองเนยะมะนายงันตองดูเลตมะอะตินอกกะถะอุซูทุงกะเปียวจาบาเรอีรินตะบัดอตวยเมียมะปีสายาตะเรเมียวโกผัดจาอสีเห็นคันลุปีบาบิเช่น ကျွန်တော်တို့ကြည်ပါပြည်သူလူထုတွေကအဲ့လိုမျိုးဘွန်တော်ဆိုတဲ့ကြောင်ညာတန်လေးတွေကိုနားဆင်ပြီးကျွန်တော်တို့စေတမီမြို့မှာရရှိတဲ့ဖွဲ့စည်းပေါင်းစုံကြောင်ညာသတင်းများကိုဆက်သွင်းပြရစီခင်ဗျာ
2023年度の2月23日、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 2023年度の2月23
ုလှူဒါန်းနိုင်ပါတယ်။သရာတရားနည်းများမဟုကုသိုလ်ပါဝင်ကြပါရင်စေတနာကောင်းဖြင့်တိုက်တွန်းလို့ဆိုအပ်ပါလိမ့်ရှင်။မြမအယူရပါလားသာသနာစားရအပြုရစစ်စရာကလေးထုံးလဲကောင်းဆုံးဝန်ဆောင်မှုပေးမည်တဲ့အယောင်လူသူများတိုက်ရိုက်ရစီရမည်အယောင်ကော်မရှင်သိရာခံရုံးသာယူမည်လိုအပ်ချက်မရှိပြည်စုံသည့်ဝန်ဆောင်မှုကိုရစီရမည်အယွယ်လူသူများကလည်းမိမိလိုအပ်ချက်များနှင့်ကိုက်ညီအနေထားမျိုးဝယ်ယူနိုင်အောင်စီစဉ်ပေးနေပါသည်စစ်မှုနေရာနှင့်နေရှိသောအန်ဒရူးမာတင်ရုံးခွဲများကအကောင်းဆုံးဝန်ဆောင်မှုများပေးနေပါသည်ဒီအယောင်ဝယ်ကိစ္စဆွေးနွေးလိုပါကဆက်သွယ်ရမည်ပြီးပါတော့Julian mobile phone number 0406-777-297 0406-777-297 ဆက်သွယ်ကြပါရှင်။မြန်မာဟိုးမျိုးစုံကိုအမှတ်65New World Road, Stressing Man. မဘူဒုံမတမန်ထွေးအိမ်မှာဝယ်ယူစားသုံးနိုင်ပါတယ်။ဟင်းမျိုးစုံရရှိနိုင်တဲ့အပြင်မြမာပြည်မှာကုံကြောက်ပစ္စည်းများဖြစ်တဲ့ငွေငါတို့၊ငါးငပိကျော်တို့၊လက်ဖက်ထုပ်တို့ကိုလည်းရရှိနိုင်ပါတယ်။ဆိုင်ဖွင့်ချိန်ကတော့ Monday to Friday ညနေ4:00မှည9:00နဲ့စနေတနင်္ဂနွေမှာတော့မနေ့9:00မှည9:00ထိဝယ်ယူရရှိနိုင်ပါတယ်။ဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့မဘူဒုံ9744-9167 တော်ရစီမြန်ကောကိုလင်းမန္တလေးပေါ့ဤနူလိုဆိုင်ပေါ့ကိုမျိုးစံဤနူလိုဆိုင်ပါပဲအဲ့ဒီဆိုင်ကဖွင့်ရင်ပြည့်ချိန်နေနေပြောချင်ပါလေတနင်္လာနေ့ကစနေနေ့အထိ10နာရီက6နာရီတနင်္လာနေ့ပြိတ်တယ်အဲ့ဒီလိုပဲ Tuesday နေ့ပြိတ်ပါလေခင်ဗျာအစားအသောက်ဖွယ်ရများနဲ့လူသုံးကုန်ပစ္စည်းမျိုးစုံမြန်မာလက်မှုကြောင့်စီပကြီးကားမျိုးစုံအဲ့ဒီနေရာမှာလက်လီလက်ကားရောင်းချနိုင်တယ်လို့သိရပါတယ်ခင်ဗျာဆက်သွယ်ရဖုန်းနံပါတ်ကတော့0430777714 ဖြစ်ပါတယ်ခင်ဗျာနေရာကတော့ 2 Stoke 2 Melissa Street Auburn 2 Stoke 2 Melissa Street Auburn ဖြစ်ကြောင်းပါခင်ဗျာစီဒနီမြို့မြန်မာဗုဒ္ဓဘာသာဖုန်းတော်ကြီးကျောင်းအော့ခတ်လေးကျောင်းကတော့အဲဒီဇင်ဘာလအတွက်တရားတော်လက်စင်တရားပွဲရတော့တနာကြီးမှ2နာရီအထိဆရာတော်ဦးညာနေကြတရားပွဲလည်းရှိပါလေအဲ့ဒါအပြင်ကျောင်းညံမုံငွေအတွက်ဈေးရောက်မွေးရတော့လာမယ့်ဒီဇင်ဘာလ14ရက်နေ့ပေါ့ခင်ဗျာဒုတိယတနင်္ဂနွေနေ့ဖြစ်ပါတယ် number 65 Okali Street ရန်တော်ရာကျောင်းမှာနာနေ10နာရီကနေ့လည်းတနာရီအထိရောင်းချနေပါတယ်တဲ့အဲ့ဒါကြောင့်မလို့လာရောက်စားသုံးပြီးတော့ကုသိုလ်ယူကြပါတဲ့။နောက် 2015 ပြည့်ကလေးများလည်းရပါတယ်လို့ကြော်ညာခိုင်းကြပါတယ်ခင်ဗျာ။ Okay, ဖော်ထားရှင်များခင်ဗျာ။ဒီပါနေမြန်မာမိတ်ဆွေများစိတ်ဝင်စားနေတဲ့ပြာကိစ္စကိုကျွန်တော်တို့မြန်မာပြည်က
immigration wenyi ukinyi tau jani ya Sydney miu malabi apo esi miasi mama layau timbia dua barre cenderu miamali miusu miama atane ni miakan kaya bilo terini ya utawa kumya era liriku nene la tidak ya kau no popia abale kumya. เราเนี่ยมาลุ้มเยอะสุดเนี่ยมาตาว่าเนี่ยใครดูเขาว่าเรื่องเวนจีโอเคเนี่ยกลุ่มตัวสมาร์ทจะจับมีอะไรไปจมารู้วันตาว่าเรื่องเวนจีเนี่ยเนี่ยที่อยู่ยาวลาละจมาจมารู้มีมาเรื่องซิดนีย์มาชีเร่พมาเรื่องจากกูเนี่ยเนี่ยลูกเสือสกาลีพี่เอาไปบาลาเช่นตัวเล่จ้าจมารู้โอเคจุดเดียวมาเลยครับเนี่ยกลุ่มพี่เอาไปซีซีไปเลยพวกกูเรียนเนี่ยจะโดนจุดเดียวมาเรื่องจะโดนโอเคบ้าเรื่องเวนจีใจเนี่ยพี่ตัวเองอยากเวนจีทำอะไร
hitana wujin ne chanaro na nainga wujin se le ma jitu ye kisa la ra phet par de ku lu la ro ma chanaro myama community ne twet jin da ne a ku lu chain da ba di ma shi de myama community a ung le chanaro kritiya shi jaw nau sat par de nau chanaro nainga naw tamara yi le a lung tu ye dai me 2012 khu ne ma la 30 ne nainga taung yu bi chin ya sa bi lo a myo ta ye ja ji sei ye lo nga ko no ကျွန်တော်အလေးထားပြီးဆောင်ရနေပါတယ်လို့အတည်ပြုလုပ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဟိုတခုလောက်ကျွန်မခွင့်ပြုမယ်ဆိုလို့ရှိရင်မော်ဒီကနေပြီးတော့ဟိုဒီကနေပြီးတော့ဒီ ကျွန်တော်ဘယ်လိုကျွန်တော်စဉ်းစားလဲကျွန်တော်ဘယ်လိုလုပ်လဲဆိုတော့ဒီပြာမှာကျွန်တော်ဖိုက်ကြည့်ရသေးဘူးကျွန်တော်ဖိုက်တာရှောက်ထားလို့ရှိတယ်ကျွန်တော်ပြောလို့ရှိရင်နံပါတ်1ကတက်ပြီးရှိနေတယ်လို့လုပ်နေပညာရှင်တွေတက်ပြီးတော့အတူတူပြည်နယ်ပြည်နယ်ဆောင်ရွက်နေတဲ့ပြည်နယ်ကြီးတွေအခြားသောပြည်နယ်တွေတက်ပြီးနိုင်ငံတွေအတူတူပဲဒီလိုပုံစံဒုတိယချက်ကတော့ investment domain ဒါကြီးပဲ investment domain ဒီလိုစတာတယ်ဒါကြီးကျွန်တော်တို့ဒီနေ့ခုနကကျွန်တော်စူပါလို့ပြောနေတယ်ကျွန်တော်တို့ပါတယ်အတိတ်ကတော့ကျွန်တော်ဒီနှစ်ချက်ကိုချားနိုင်တယ်လို့ကျွန်တော်ပြောကြတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်ဆုံးမပြောတော့နိုင်ငံတော်သမ္မတကြီးကနေ့စဉ်တော့ ဒါကတော့လည်းကြည့်ဖို့ပဲ16ခုကျွန်တော်ဆက်ပြီးမှလည်းပြစ်ဆိုပြီးမှရအောင်အဲ့တော့အားလုံးတည်တဲ့အတိုင်းပဲပြစ်ပရိုဆက်စ်ကအကြည့်ရှိနေဒီမှာကျွန်တော်တကယ်ကိုကွန်ပလီစစ်ဆိုတဲ့အပြင်မှာရအောင်ပြီးရင်နောက်ဆက်ဒီမိုင်းလေးတွေတော့ဒီနေရာမှာအားရချင်ပြီးရင်ဒီလိုကေးရှင်းလို့ရီဆက်လုပ်နိုင်လို့အိုင်ဂျီပီတွေတန်းပေါ်မယ်ဒီဟိုရက်ဖြူဂျီတွေတန်းပေါ်မယ်ပြီးရင်ဆက်စိမ့်
suai dora, nutuai dora, kuda jenu nainan ni kuda kita kuai dora. Selalu ni ni, walau ni ni jenu, tapi tidak mau. Tapi awal senget tes jadi disuai ni berani. Tapi jenu, alun lema puma, NCA korang, nationwide siswa tak kok, jenu fokusi. Aku aja jenu, jenu cuma jadi kasih untuk dia. Last one, second last option ni. แต่จะลดเท่าไหร่จะลดจากมาเองเอาละว่าเป็นผู้เรียนมาถึงตัวชิ้นส่วนฐานที่จะลดลงเนี่ยลดไปแต่แค่จะลดดีนั่นแหละกายตัวเช้าวันนี้โผล่ละยืนหนาผู้ก่อสร้างแรงงานแรงงานดีมากส่วนที่นอนที่ซีสเวียตอนนั้นอายุเราจะเป็นผู้ดีในเองจะเป็นเราชีวิตเลยแต่เราที่ซีสเวียมีแม่ดีเช่นว่าซีสเวียมีแม่พี่เลี้ยงคนนั้นตัวพอที่จะได้รับสิ่งนี้ตัวจะลดลงเป็นบ้างมาพอที่รู้สึกว่าใส่เรื่องนี้เอาเรื่องนี้มาสิ่งที่ตัวชิ้นไอ้เรื่องนี้จะลดลงนะครับ
ဒါပေမဲ့ဒါကတတိယဆင်းစားတယ်ပေါ့အဲ့တော့ခုနကလိုပညာရှင်တွေတော့တက်နီရှင်တွေပဲဆိုပါဆိုတော့ဒီမှာတော့စကင်းပါပါခေါ်တယ်နော်မလေးကတော့မိုက်ခရိုဖုန်းစီကြောင်းပညာရှင်တွေခက်စင်စင်ပါခေါ်ပေါ်နေကြတာပေါ့အဲ့လိုခုခုမျိုးတွေလက်ခံမယ်နောက်အင်ဗက်စမန့်တွေလည်းမျိုးလက်ခံမယ်တတိယဆင်းကဥမာကျွန်တော်မရှင်တော်ကောင်စီလေးရှိဘူးမင်းတို့တမန်ကြီးအသေးစားလုပ်နေတယ်ပေါ့ဒီဟိုတက်နီရှင်ကမဟု
ตัวเราสิพี่ชิจมารู้แชงรีลาโฮเทลมาปีเกเรตอกจานี่อ่ะเวตั้วพี่รออิมิเกรชั่นวินจีอุเคนยีเนี่ยดีปีอันเนี่ยปัดแต่ซวยนวยบวยกูตั้วพี่รอจมารู้เตี่ยวเข้าไปเลยเอริมาไมโครโฟนอ่ะแลไม่ใช่ด้วยจังจมารมาตัดไหนตะเนี่ยอตางกูเปลี่ยนพี่รอดีคอมพิวเตอร์บนมาแช่อยู่พี่รอมะเนยอยู่เปลี่ยนพี่รอ အတန်းကိုပြန်ပြီးတော့ဒီကွေးယူချန်နယ်ပတ်သက်ပြီးတော့ကျမရဲ့အဘိုးလည်းကျမမထည့်ချင်ပါဘူးဘာဖြစ်လို့ဆိုလို့ရှိရင်ဒီကိစ္စတွေကအလွန်ကိုဟို เออจมรเว็บไซต์ก็รอเบอร์มิสคอมมูนิตี้บรอดคาสติ้งกรุ๊ปโลกูเกิลก็นี่ย้ายแท้ไล่รู้ใช่มั้ยจมรเยเว็บไซต์ถั่วลาไปเลยมั้ยเออไอ้นี่มาจมรติดท้ามาเลยอาจารย์เพียงอาภิเษกตีอ่ะก็รอ50ล้านแล้วซื้อมาได้เฉยๆก็ปีเอ่อโปรเซสซิ่งไทม์50ล้านแล้วจะมาผิดพี่รอไอ้ปีอ่ะย่าทัวร์ไปเสียเลยสิตะติดโกดอลลาร์900เนี่ย 你先别多啊，没事啊，我，今嘛就将来也玩嘞。比亚小时一转嘛，南移民，比亚考的，social tourist visa，啥的撇，啥的都那小他比亚爸妈比转嘛，你也没，哎，比亚小时一转嘛，爸妈比转嘛，你也没。大概了，爸妈比亚比多比，说了先，别转嘛，说了先，呃，一张比亚这，等那这，这个比亚没有转嘛，说了先，一张比亚这，看看个龙龙嘞，转了也玩嘞。 ဒီပြာရှောက်တဲ့အခါကြာလို့ရှိရင်ရမယ့်အခွင့်အရေးအနေနဲ့လည်းဆက်ပြီးတော့ပြောသွားပါရယ်တကယ်လို့ကွန်ဒိုမီနီယမ်တိုက်ခန်းနေမှာခြောက်ရွာတဲ့အထက်ကိုဝယ်လို့လည်းရပါတယ်အဲ့ဒီမှာငှားပြီးတော့လည်းနေလို့ရတယ်လို့ဆိုပါရယ်မြေကြီးလိုဝယ်လို့မရပါဘူးဒီဟာနဲ့ပတ်သက်ပြီးတော့မေးအဖြေလောက်သွားတာတွေလည်းအများကြီးရှိပါတယ်တိတ်ပြီးတော့လည်းကျက်ပြတ်မှာတယ်ဥပဒေဆိုင်ရာကလုံးနေလည်းပါတဲ့အတွက
ဒီတနိုင်တော့ဒါတည်တဲ့အချက်ဖြစ်ပါတယ်တော်တော်ရှင်များအနေနဲ့ဝင်ပြီးတော့ကျွန်တော်တို့ဝက်ဘ်ဆိုက်မှာဝင်ပြီးတော့နားထောင်ပါအဲရေလို့ပို့ပြီးတော့အသေးစိတ်သိချင်တယ်ဆိုရင် www.mit.gov.mm မှာဝင်ကြည့်နိုင်ပါတယ် repeat system ကို December 5 ရက်နေ့မှာစပြီးတော့ account ထဲပေါ်မှာဖြစ်တဲ့အတွက်ကြောင့် December 5 ရက်နေ့နောက်ပိုင်းမှာ ဒီ website ကိုဝင်ပြီးတော့ကြည့်နိုင်ပါတယ်လို့ဆိုပါတယ် www.mit.gov.mm မှာဝင်ပြီးတော့ကြည့်နိုင်ပါတယ် ကိုယ်တော့ကစုစကားမှတ်သားစရာဖြစ်နည်းနည်းလေးနှစ်ခုလောက်ကိုသိချင်ပြရတယ်ဟုတ်ကဲ့အခုကားပြီးလို့တော်တယ်မှာဒေါ်ဆန်းစုကြီးကတရားဥပဒေစိုးမိုးရေးကော်မတီဥက္ကဋ္ဌဖြစ်တာဝန်ထမ်းဆောင်နေတယ်လို့ဖတ်ရပါတယ်ဒါပေမဲ့မြန်မာပြည်အနှံ့ဥပဒေမဲ့လှုပ်ဆောင်နေတာတွေလည်းဟိုမှဒီမှာကြားရဥပဒေစိုးမိုးရေးအနေနဲ့လည်းသူဘာမှလုတ်ပိုင်ခွင့်မရှိတယ်လို့မျိုးတွေ့နေရပါသဖြင့်
ตั้งบีมามายารุเนี่ยตาวงจีซงตามาราพิชเนลุสานาพิวนิดลาลุเจนอรุลุตามายาตามยาตัวดองงีมองนี่อะไรตัวไปพร้อมสันสุจีอุบันทับยาเลยเดี๋ยวอุบะก็เช่นบีเนก็เช่นดัมรอโบราณเนี่ยเสตุงเนี่ยทายาญาดูอเมียบยายาสีอังพิคัตทับยาเดดัมรอเย่บงจีซันนู้ทับยาเดอเมียเมียบอมาทอมสันสุจีโรเอเลลีเอพ่อยละ สิ่งมักงั้นสิอาจจะเรียนพิจิญญาเสียดีเลยทุกเดือนทุกคนเรียนเยอะเลยสักการะจะมาอะไรมีมาเรียนงานทาวีพาเจ้ามาไม่ใช่เหรอพี่ตาขยันเลยสุรากูตะกบาลูมาใช่เด้อในงานอาลูมุติสิจเนลูทองสันสุจีพี่เอาตัวไปเลยรูปบ้านตัวเองทุกคนเลยเย็นและเส้นสุดเข้มยันเจนนาดีตีวี ที่เป็นกิจสัมยาโบมาเลยทองสันสุจีทับพิยาวิบันเจมยาวในงานยี่ตุ้ดีดีมีลีลาจริงท่านเนี่ยก้าวหนุกพบยาอับอะไรทั้งยาบวชทารุณยิ่งยาเนี่ยยังยิ่งยาเมรีเทียนยามาเกยีโดมยาตุยเควเมโดมยาตุยเควีโดเวโจโยเม ที่เป็นกิจสัมมาจะมาพิจารณาอะไรดูรู้ว่าที่เป็นกิจสัมมาจะมาพิจารณาอะไรดูรู้ว่าจะมารู้ว่าทำไมไม่พิจารณาเรื่องสูบีท่องเช้าขยันอะไรจะมารู้บ้างเอรีโร่จะมาเส้นสามีอะไรก็ท่องเช้าขยันละองจะมารู้บ้างเนี่ยลูกเขยมีรู้เลยและยูรีเนี่ยยูรามยูรังไม่รู้มีบ้างบุได้ไหมเอรีอีตัวจังจะมารู้กูเจ้าท่องเช้าเนี่ยทัชชาเกเร จะมากูรังจงตุยเกียร์เลยตุยจงนี่ก็ยามาบีมาเตียอุบลีสมมุมมีชีบุสุรากูน้าเลยตัวสีเกเรอุบลีสุราปีดูโกกาเกวปีบุทารามหูเพออาณาชีดูโรกาตรุโกจูอตัวอตงชานิจาราบะมุดยาวเทกูท่องเนม่าปูจ้าจ้าเทท้าบุเปลี่ยนไรเดสุเรอุบลีมิวลูจิเมนุจ้าบุบาตละตากาเบอุบลีสมมุมมูเอามาไม่ชีบุสุรา เมริกันทำอะไรล่ะเสียงอ่ะผู้เสนอหน่วยเจ้าหน้าที่บังกาลีวิโก้ในงานอาชีพขันยูบิโก้ต้องอาบีดาเนี่ยปัตตาบีเมียมาลิมิวซูดีอ่ะเสียบุญจ้าวอะไรคุณรับเพียงอะไรเป็นเทลินิวซัมบาทับบุกุพัชชูจิโร่บังกาลีเอเย่เสียงมาเอเซียลาซัมบาหูพับยาเซนุบะเอลากะบามาบีโก้ เมริกันซาเร่ของเราหนุ่ยลาบีเบงกาลีวิโก้ได้ยินลาพี่ได้ดวงเจมียาโบปาลายตุเตตีโรนี่เนี่ยที่มาพยาพี่เตรียมยาพยาสิขมียาดีอาการอ่ะเจ้าหนูตุเตยินนี่มาจ้วงวันเนี่ยบาลามุลูชาบุยบีเตรียมยาสิพี่บาร์เร่ Yeah.
မာလ14ရက်သမရအိုဘားမားနဲ့ဒေါအောင်ဆန်းစုကြည်တို့တရားတွေ့ဆုံမှုအပေါ် The New York Times သတင်းစာကဖော်သတင်းဖော်ပြထားပါတယ်။အိုဘားမား and အောင်ဆန်းစုကြည် meet again with battle scars လို့ဖော်ပြထားတဲ့ဒီသတင်းမှာလဲဘင်္ဂါလီအရေးကိုသာသာထိုးထိုးဖော်ပြခဲ့ပြန်ပါတယ်။နိုဝင်ဘာ13ရက်သမ္မတအိုဘားမားနဲ့သမ္မတဦးသိန်းစိန်တို့တွေ့ဆုံကြတယ်။အိုဘားမား Prox မြန်မာ Back Towards Democracy သတင်းမှာလည်းဘင်္ဂါလီအရေးကိုတွန်းအားပေးဖော်ပြပါတယ်။နေပြည်တော်အာဆီယံထိပ်သီးအစည်းအဝေးပွဲကာလသမ္မတအိုဘားမားရဲ့မြန်မာနိုင်ငံခီးစဉ်ကာလတွေမှာဘင်္ဂါလီအရေးကိုရှေ့တန်းတင်နိုင်ဖို့ American Media တချို့ကကြိုးစားခဲ့ပေမဲ့အရာမတင်ခဲ့ဘူးလို့ဆိုရမှာပါ။ဘင်္ဂါလီအရေးရောတောင်တရုတ်ပင်လယ်အရေးပါရှေ့တန်းမရောက်ခဲ့ပါဘူးလူလူကိုလွှမ်းမိုးနိုင်ခြင်းလည်းမရှိခဲ့ပါဘူးနိုဝင်ဘာ14ရက်သမ္မတအိုဘားမားနဲ့ဒေါအောင်ဆန်းစုကြည်တို့တွေ့ဆုံပြီးပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲရန်ကုန်တက္ကသိုလ်စင်ရတုခန်းမှာပြုလုပ်ခဲ့တဲ့လူငယ်ခေါင်းဆောင်တွေနဲ့သမ္မတအိုဘားမားတွေ့ဆုံမှုအကြောင်းအရာတွေကပဲလွှမ်းမိုးခဲ့ပါတယ်ဘင်္ဂါလီအရေးကရှင်းပါတယ်ဘလို့တွန်းအားပေးမှုတွေပဲရှိရှိမြန်မာနိုင်ငံမှာဘင်္ဂါလီတွေတိုင်းရင်းသားဖြစ်လာမှာမဟုတ်ပါဘူးလူအခွင့်အရေးရှုထောင့်ကဘလို့ပဲထောက်ပြသည်ဖြစ်စေသူတို့ရဲ့နိုင်ငံသားဖြစ်ခွင့်ကို1982ခုနှစ်နိုင်ငံသားဥပဒေနေပဲဆုံးဖြတ်ကြရမှာပါရခိုင်ပြည်နယ်ထဲမှာနေထိုင်နေတဲ့ဘင်္ဂါလီအရေးအတွက်ရှစ်သိန်းရှိပါတယ်သူတို့ကိုတိုင်းရင်းသားအဖြစ်လက်ခံမယ်ဆိုရင်မြန်မာနိုင်ငံပြင်ပမှာရှိနေတဲ့4.2 တန်းခန့်ရှိတဲ့ဘင်္ဂါလီတွေကိုမြန်မာနိုင်ငံကလက်ခံပေးရမလို့ဖြစ်နေပါသတည်းလို့ရေးထားပါတယ်ရှင်။တပန်းမွတ်စလင်တွေကအစ္စလာမစ်အစိုးရတွေကိုကြောက်လန့်စိုးရိမ်နေရတဲ့အကြောင်းပါလက်စတိုင်းနယ်မြေထဲမှာတင်ဟာမစ်ကိုမလိုလားသူတွေအများအများရှိတဲ့အကြောင်းစရာပြည်ကို Pew Research Center ရဲ့စစ်တမ်းကဖော်ပြထားပါတယ်။အဟောစရာမကောင်းဘူးလားခင်ဗျာ။မွတ်စလင်တွေအချင်းချင်းလို့ဆိုပြီးတူကိုအခြားတူကပြန်ပြီးကြောက်လန့်စိုးရိမ်နေရတာမျိုးတော့ကအစ္စလမ်ဘာသာနဲ့ပတ်သက်ပြီးထဲထဲဝင်ဝင်မရှိလာတဲ့ဘာသာရှားတယောက်ကိုအံ့ဩစရာကောင်းနေမှာအမှန်ပါပဲ။စာဖတ်သူတို့အတွက်ရွှေကြမ်းညံတစ်ခုကိုပြပြစီအစ္စလမ်ဘာသာအကြောင်းကိုသိရှိလိုပါသား။ဒါလား practicing muslim ခေါ်တဲ့စစ်မှန်တဲ့ muslim တွေကိုရွေးချယ်ပြီးသူတို့စီရတဆင့်လေ့လာကြပါ။သမ္မတဘုရှ်နဲ့အိုဘားမားတို့ကလည်းကိုရန်ကျမ်းစာတအုပ်စီလက်ဝဲပိုင်ဆိုင်ရှိကြသလိုဖတ်မှတ်လေ့လာတာမျိုးလုပ်လို့ရှိပါသေးတယ်။မွတ်စလင်အမိခံပြီးအစွန်းရောက်ကျမ်းဖတ်လုပ်ရက်ကိုလုပ်နေကြတဲ့အုပ်စုက minority ခေါ်ယာနုံအနည်းငယ်ခန့်သာဖြစ်ပြီးမွတ်စလင်အများစုကတော့ငြိမ်းချမ်းရေးကိုမျက်နှိုးတန်ဖိုးထားတဲ့သူတွေဖြစ်တယ်လို့ Pew Research Center ရဲ့စစ်တမ်းစာတမ်းတစ်ခုကဖော်ပြခဲ့မှုပါတယ်။ American ပြည်ထောင်စု Ohio တက္ကသိုလ်ရဲ့ Professor တွေဦးဆောင်တဲ့ organis.os.osu.edu ကတော့အစ္စလာမ်အပါအဝင်ဘယ်သာသနာကမှအသေးခံဘုံခွဲတဲ့အကျမ်းဖတ်နည်းလမ်းကိုတီထွင်ခဲ့တာမဟုတ်ဘူးလို့သူ့ဒေသနာပြုထားခဲ့